တမရတော်ကိုယ်စားလှယ်ဘုံမူကျော်အောင်ဆန်းချစ်ပါဝင်144ဦးကတင်သွင်းထားတဲ့ဖွဲ့စည်းပုံပြင်ဆင်ရေးဥပဒေကြောင့်ကို45ဦးကော်မတီရေးဆွဲနေတဲ့မူကြမ်းထွက်လာမှတပြိုင်တည်းတင်ဖို့လွှတ်တော်ကော်မတီကအကြံပြုပါတယ်။ပြောင်စုလွှတ်တော်ဥပဒေကြောင့်ကော်မတီတွဲဖက်အတွင်းမူဒေါက်တာမြတ်ကန္နာအစိုးကဒီကနေ့ပြောင်စုလွှတ်တော်မှာစီရင်ခံစာတင်သွင်းရမှာအခုလိုပါရှိတာပါ။ဒီပဲကြောင့်ဒီလိုတက်မော်တာဒီလိုသားတို့ကိုယ်စားလေဘုံကျုပ်အောင်ဆန်းချက်ပါဝင်တက်မော်တာတို့ကိုယ်စားလေ144ဦးကလက်မှတ်ဒီဒီထုတ်ပြီးတော့ပြပြခဲ့တဲ့အခုလူတွေပြချက်ရှင်းဦးစွာပြင်သွင်းထားတဲ့ဒုတိယအကြိမ်ပြင်ဆင်တဲ့ရခင်ဦးတွေပြချက်လုံးနေကျောင်းဦးတော်ကဖွဲ့စည်းတာဝန်ပေးရထားတဲ့ပြင်ဆင်ပွဲဝင်ကြီးကဒီဖွဲ့စည်းပုံချင်တဲ့ဦးတွေ1000ခုနဲ့ခုလုံးပေါ်မှာဒီတော့ဒေတာပြီးတော့ပြုစုရေးဆွဲပြီးတော့ပြင်ဆင်လာတဲ့ဒီစင်းနဲ့ကုလေးကိုချင်းတယ်အားလုံးဒီကြိုင်ထဲရှင်ပြေးပြီးတော့ပြည်စုံတဲ့ဒီစင်းနဲ့ကုလေးကိုချင်းများဖြစ်ချုပ်တော်လို့ဒီပြင်းနိုင်ရေးပဲဆောင်ရည်ပါတော့လေကျွန်တော်တို့ဒေတာစုတွေတော့ချင်းနဲ့လေးစဉ်းစားတော့တို့တော့မှာကုလေးကိုရောညားကဆွေးနွေးပြီးဘုံမူကျော်အောင်ဆန်းချစ်ရဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဥပဒေကြမ်းမှာတိုင်းနယ်ပြည်နယ်ဝင်းကျုံခန့်ရမှာသမရရဲ့သဘောတူညီချက်မလို့ပဲခန့်အပ်ခွင့်ရဖို့ပုံမှန်အချက်ကိုပြင်ဆင်ထားတာပါရင်းကပြည်ခိုင်မျိုးပါတီအမတ်တွေတင်သွင်းတဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဥပဒေကြမ်းတွေကိုလည်း45ဦးကော်မတီအောက်မှထည့်သွင်းမှုဥပဒေကြမ်းကော်မတီကအကြံပြုထားပါတယ်ဒါပေမဲ့တမရတော်ကိုယ်စားလှယ်တင်သွင်းတဲ့ဥပဒေကြမ်းနဲ့အခုဥပဒေကြမ်းကိုတော့45ဦးကော်မတီရေးဆွဲနေတဲ့ဥပဒေချက်နဲ့ရှင်တွဲတွင်သွင်းမှုအကြံပြုတာတွေ့ရပါတယ်